မင်္ဂလာပါဒီနေ့ဖတ်ပြမယ့် essay ကတော့မဲအေးရဲ့အပူတန်တရား essay ဖြစ်ပါတယ်အပူတန်တရားတပေါင်းတကူမိုးသားကျူးဆိုပေသည့်ပြာလက်လက်အစရာ၌တိမ်ဆိုင်လွာပါပါလျက်လျက်ကိုမြမမြင်ရဤဝတန္တရဲ့များတွင်အုပ်အောသည်နေညာမပြတ်ဒေးတန်ကျူးနေပြန်သည်သစ်ပင်အတော်များများကအရွယ်များမကတ်နိုင်ရှာတော့ပြီအများစုမှာဗလာချင်းသောပင်ထီးတဲ့ဖြင့်ရိုးတံကျဲလျက်အပူတံခံနေကြရရှာသည်အရိပ်မဲ့သောပင်လွင်များ၌နွယ်မြဲစိမ့်တို့သည်ခြောက်တယောင်းခဲ့ပြီးရိုးပြများသာကြံတော်သောလေခွင်းများကတင်းရိုးများ၌လည်းစိမ့်ဆူသောဌာနနတ်တိဝရာရှိခွင်၌မေဤတယုတ်တို့ကလွှမ်းထားနှစ်ပြီးတီလိုအချိန်ခါတွင်မလိုချင်ပါဘဲနှင့်ဆိုက်ဆိုက်မြတ်မြတ်ကြီးရောက်လာနေသည်ကအပူယိုယိုအပူမဟုတ်ကိုစိတ်နှလုံးကိုကျွမ်းလောင်စေသောအပူသောကပရိဒေဝအပူဒုက္ခဒေါမနတာအပူလူမှန်တိတက်ကားစားကပင်အပူနှင့်ကြီးလာရသည်ကာလဝိပတ္တိကဆိုးလာပါပြီတဏ္ဍတန်အမြောက်တန်ပောက်ကွဲတန်များကိုဂိတတပွဲနားထောင်ရင်းကြီးပြင်းခဲ့ရသည်ပြေးဟဲလွှားဟဲပုံးဟဲနုံနုံကြားကြားနှင့်ချိုးချိုးချမ်းချမ်းဘဝနေရများဖခင်ဖြစ်သူကခြေတစ်ဖက်မရှိရှာလေသောဒုက္ခိတာဘဝတောထဲဝင်ထင်းခုတ်ရင်းမိုင်းနေမိတဲ့လောကဓာတ်အထူထောင်းခံသောမိခင်နှင့်အကိုအမအများဤကျွေးမွေးဆောက်ရှောက်မှုကြာကြီးပြင်းခဲ့ရပေါ့နေဝင်မင်းငိမ့်အမိစာကိုမဖတ်ဘူးမမြင်ဘူးမကြောက်ပူခဲ့ပေသည့်ညနေဆောင်တီနှင့်တုတ်တုတ်သွားတုတ်တုတ်စားရေနံစီမီးခွက်ကလေးငိမ့်ကကြက်ဧကျဲနူဖြတ်တန်းခဲ့ရသောညများနေဝင်မင်းငိမ့်နေရများပေါ့လူကောင်ထွားထွားယောက်ျားသားများဆိုရင်တော့ပုံရှိုးကွယ်ရှိုးအိတ်ခဲ့ကြရသည့်ညများညာကြီးမင်းကြီးခွေးဟောင်တန်းကြားပြီးလက်နှိတ်တံပြီးရောင်မြင်ပြီးဘုဖနတ်တန်းကြားပြီးဆိုရင်ပေါ်တာဝင်ဆွဲပြီးထင်းရဲဟူသောအကြောက်တရားကဘွားခနဲ့တခါတလေတကောင်ညင်းနဲ့အိမ်ကိုဝိုင်းလို့ဝင်စစ်တတ်ကြရဲ့ယောက်ျားသားများကိုဖမ်းခေါ်သွားတတ်ရဲ့ပေါ်တာဆွဲခံရပြီးဆိုရင်တော့ပါသွားတဲ့သူရဲ့ဘဝအိမ်ပြန်ရဲ့မခံမှန်းနိုင်တော့အင်ကိုမိမွေးဖောင်မွေးတိုင်းအကောင်းပကတိပြန်လာနိုင်ဖို့မမာချမ်းချမ်းရှင်ရှင်လန်းလန်းပြန်လာနိုင်ဖို့ဘယ်သူမှအာမဝန္တာမခံနိုင်ဘဲကနေဘဲကူဘဲအချင်းဘဲအခါဘဲကူမြန်းရမယ်ဆိုတာမသိပေါ်တာပါသွားသူတွေထဲအကူငယ်တယောက်လည်းပါသွားခဲ့တဲ့ဘောအခုထိပြန်မလာသေလားရှင်လားမသိဘဝတွေကဈေးပေါ်လှပါပြီးတဲ့နဲ့သူတို့လက်ထဲမှာလူသားတန်ဖိုးနတ်တီပေါ့ဒါကြောင့်လဲပေါ်တာလို့အတန်ကြားရင်ဘဲအချင်းမဆိုပြေးလွှားတင်းဆောင်ဖို့အစ်စ်ဖြစ်နေခဲ့ကြရတဲ့အကူမောင်ဘွားယောက်ျားများရဲ့ဘဝဒုက္ခကတော့အနန္တရှိခဲ့ပါဘို့ခေတ်အခါကာလဥဒုရာသီအလီလီနှောင်းတော်လဲတိမ်မဆိုးတော့တဲ့ခေတ်အေးအေးလူလူခေါင်းပြအောင်အိပ်ရတဲ့ခေတ်မျော်လင့်ချက်ရောင်ကြီးတန်းလို့တောကနှင်းပေါက်ပျောက်လွေခဲ့ရတဲ့ခေတ်ကလေးကြုံလိုက်ရပါရဲ့ရာသီတွေရွေလျောတော့ဘဝလဲအခြေအနေပြောင်းခဲ့ပါရဲ့သားတွေသမီးတွေမြေးတွေနဲ့ပွားစီတဲ့ဘဝအိမ်ထောင်ရှင်ဘဝငယ်ငယ်ကလောကဓာတ်အဆိုးတွေကိုပြတိုက်တဲ့သိမ့်လက်ရတော့မဲ့ခစ်ကိုမသေးခင်တော့ကြုံပါပြီလို့ကြည်ကြည်နက်နက်ကြီးပြောလို့ရတဲ့ခင်မျိုးကိုဖြတ်တန်းခဲ့ရပေါ့။ဩအခုတော့လဲအထီးကျန်နေတဲ့အဖွားဦးတယောက်ရဲ့ဘဝပေါ့။အထီးကျန်မှုအတိုးမှာလောကပရိဒေဝအတက်ပေါက်ပြီးစိတ်နှလုံးကျွမ်းလောင်နေရတဲ့တရားမဖက်နိုင်တဲ့ဇရာဦးတယောက်ရဲ့ဘဝပေါ့။ဘာအကြောင်းကြောင့်များလို့အမောင်းအမေးရှိရင်ဖြစ်အဖြစ်ရှိပါရဲ့။အတိတ်ဘဝတွေကဖြစ်ပါလာခဲ့တဲ့ကာလဝိပတ္တိဘေးသေးရမယ်ကျမဝန်များလားဇရာထောင်းလို့ဘဝနှောင်းခါနီးမှပြန်ကြုံလာရပြန်တဲ့ကျမဆိုးတွေကဘာတစ်ခုလုံးကြုံရတဲ့ယောဂန္တရကကုဘေတဲ့ကိုယ့်ရဲ့ပါရမီဖြစ်ဖက်ကိုမရဏလန်းကိုတွန်းပို့လိုက်သူကြီးဒီကကြီးဖြစ်ဆိုင်လို့မပြေးသေးဘူးနောက်ကကြီးတစ်ခုကထတ်လာတာကလားအိုးတင်ပါလိုက်ကြသူတွေအချုပ်အနှောင်အနှိမ့်ဆက်ခံကြရသူတွေအသက်နဲ့ခန္ဓာမမြဲနိုင်တော့တဲ့သူတွေမိသားစုတွေမျက်ရည်ချောင်းစီကြရပေါ့တစ်ဆိုင်ချိုးလို့ကြိုးကြည့်ကြရတဲ့တန်ရောစင်တွေနှလုံးသားတွေအသက်တွေသွေးတွေစတေးနေကြရပြန်ပေါ့ကျမဆိုတာကလည်းအဖေါ်အပေါင်းများလာတာပါလားသူရောက်လာတော့လေတလေကြီးမြေကလေးတွေအတွေ့ပူရသားသမီးတွေအတွေ့ပူရကိုယ့်ရဲ့ရွာလေးအတွေ့ပူရဒီအပူဒုက္ခတွေမြင်နေရတာကိုကဘာမှဝင်ကယ်လို့ပြုလို့ရတဲ့ကိစ္စတွေအများသားအချို့တွေအတွက်အငတ်ဘေးကထပ်ဆိုင်ပြန်တဲ့အလုတ်ပါရှာဝင်ငွေကနည်းဝမ်းစာရိတ်ခါကဈေးတက်တဲ့ငွေဆက်ကူတွေရဲ့တန်ဖိုးကလည်းကျကျလာတဲ့
ဝဲဖို့အကြောင်းဖန်လိုက်ပုံများမြန်ချက်ပါပဲပရိယေတနာဝမ်းမီအပူကြောင့်တချို့မဲခိုးဟဲဖွဲ့ဟဲနဲ့ဒုများအရာလဲနေရေးနေတာကိုညာရေးညတာပါအပူဟတ်လာပါကလားဒုများမိသားစုမလဲအမိနဲ့ตาซูซูซีซีမနေနိုင်ရှာတော့ပါဘူးလွမ်းနာကြနေရတဲ့မိခင်တွေအများသားအိမ်ပြေးဖြစ်နေရတဲ့အိမ်မပြန်နိုင်တဲ့သားသမီးတွေအများသားဒုက္ခဆိုတာနှိစ္စဒုက္ခကိစ္စမှာမပါမဖြစ်ထက်ပြောရတဲ့အရာဖြစ်လာပြန်တယ်ဒီနှစ်တွေကတော့ပိုဆိုးတယ်အပူလှိုင်းကြီးကကြီးတယ်တဲတဲလေးကြံနေတဲ့မိသားစုလေးတွေဘဝလေးတွေမျောလေးချက်လေးတွေကိုလောင်မြိုက်သွားခဲ့ပြီးအိမ်တွေမှာအရွယ်ရောက်ပြီးသားမိမသားတွေကိုအရွယ်ကောင်းယောက်ျားသားများပါမနေနိုင်ကြတော့ဘူးမနေရဲကြတော့ဘူးမိဘတွေအုတ်ထင်းသူတွေကလည်းသူတို့ရဲ့သားသမီးတွေတန်ရုံးစဉ်လေးတွေကိုအနီးမှာမထားရဲကြတော့ဘူးဘဲမိဘကများကိုသွေးသားကိုစေပေးခါစီခြင်းပါမလဲဒီနှစ်နွေဦးဟာသိပ်ပူတယ်ရေပြီးသင်းပြီးဒါနဲ့ရှိတာရောင်းချပြီးမိဘထံပါးကနေအဝေးကိုပြေးထွက်သွားရတဲ့သားတွေသမီးတွေမိသားစုအတူနေခဲ့တဲ့အိမ်လေးဟာဒီနွေမှာသိပ်ကို၆၆ကက်ကက်နဲ့တိတ်ဆိတ်လှပါဘူးကြံခဲ့တဲ့သူတွေစိုးထိပ်ပြပါအပူရနာတွေဆင်နေရတယ်လို့အရက်တပါးရှောင်တိန်သွားကြရသူတွေမှလည်းဒုက္ခကိုစီနေပေါ့တို့လူဇရာဦးတယောက်အဖို့တော့ငယ်ဘဝကအတိတ်ဆိုးခေတ်ဆိုးဟာလွမ်းစရာမကောင်းလှတယ်လို့ကြုံနေရတဲ့ခေတ်ဟာလည်းလေးလံလွန်းလာတယ်လာမယ့်နှစ်လက်ထဲကိုဘသူဆင်းမှလဲတရင်ကလူငယ်တွေရှိသေးရဲ့လားစီစည်းတွေတက်မြေတွေပြက်ပြက်လာတဲ့ခေတ်ကြီးမှာမနဲ့ပြန်ဆံမဝဲလို့ရပါမလားစီမဝဲဖို့ရှိပါမလားလို့တွေးနေရတာကြပေါ်လောလောဆယ်တော့တလောကပဲသူ့တခင်ကခြံခဲ့တဲ့ကျွဲတွေနွားတွေကိုကြောင်းမှုကို့မှာတခုတ်တရဒုက္ခနဲ့တော်မှလည်းတော်မှုမြို့မှလည်းမြို့မှုရောင်စုံလှတဲ့အပူတွေနဲ့ပြစ်ကြခတ်ကြတေးကြကြေးကြနေစဉ်သတင်းတွေနဲ့အပူတွေဟာတန်တရာလဲတက်လာငယ်ဘဝကကြုံခဲ့ရပြီးတဲ့အပူလိုမျိုးထက်ကြုံရပြန်တော့အဲ့ဒါလိုတွေးမိတာပါပဲဒီအပူဒီနှစ်အပူဟာတော့အတော့ကိုပူတာပါပဲအပူတွေတန်တရာမှာကိုကထကြုံရပြန်ဘူးဒီအပူကတော့တိုင်းလို့တားလို့ရတဲ့အပူတော့မဟုတ်ဣဇ္ဇတာအပူတောကပရိဒေဝအပူဒုက္ခဒေါမနတာအပူမေအီ